အားလုံးမင်္ဂလာပါဗျာကျွန်တော်တို့ကိုယ်တိုင်ပဲဖြစ်ပါတယ်ဗျာဒီနေ့မှတော့ငွေဝင်လက်ဝင့်စင်ပဲခါရမြောက်ပေးမှဖြစ်ပါတယ်ဗျာကဲခွန်မန်းနေပြီးတော့တောင်းထားပါတော့ဆရာကြီးငွေတွေခက်ခဲပြင်းတော့ဆရာကြီးငွေရှင်ခါရလေးတင်ပေးပါဦးဆိုလို့ခွန်မန်းနေတောင်းထားမိထားတဲ့မိတ်ဆွေများလည်းဆင်ပြေအောင်ကျွန်တော်မိတ်ဆွေခုနှစ်သားများလည်းဆင်ပြေအောင်ကျွန်တော်ပြန်လည်းမြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်တို့တွေငွေတွေဝင်ခြင်းပဲလက်တွေရှင်စီမယ်အစွမ်းတက်တဲ့ခါတော့ပဲဖြစ်ပါတယ်ဗျာကျွန်တော်တို့ကဘာကြောင့်ငွေမဝင်တာလဲဆိုတော့ကျွန်တော်တို့လက်ပိတ်နေလို့ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးလက်ဖွင့်ပေးတော့လက်ဖွင့်ပေးဖို့တော့လိုပါတယ်အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်တို့ကိုင်တဲ့ပတ်ဆိုင်လေးကိုကျွန်တော်ကိုင်တဲ့ပတ်ဆိုင်လေးရှိမယ်အဲ့ဒီပတ်ဆိုင်လေးကိုကိုင်းပြီးတော့လက်နိုးကာတာလေးကို28ခေါက်ယူပေးမယ်ဗျာနော်28ခေါက်ယူမယ်တိဋ္ဌိဒေဇာတိဋ္ဌိဝရာတိဋ္ဌိဇေယာတိဋ္ဌိကမ္မာတတုပူဇာလာဘဝရာသက်ပေပိယဘောတုမေတိဋ္ဌိဒေဇာတိဋ္ဌိဝရာတိဋ္ဌိဇေယာတိဋ္ဌိကမ္မာတတုပူဇာလာဘဝရာသက်ပေပိယဘောတုမေတိဋ္ဌိဒေဇာတိဋ္ဌိဝရာတိဋ္ဌိဇေယာတိဋ္ဌိကမ္မာတတုပူဇာလာဘဝရာတပိပိယဘောတုမေဆိုပြီးတော့ဒီပေါ်တော့လက်နိုးလက်ပွင့်စေတဲ့ခါတော့ကျွန်တော်တို့က28ခေါက်ရွတ်လိုက်မယ်ကျွန်တော်တို့ကင်တဲ့ပတ်ဆိုင်ကိုကင်ပြီးရွတ်မယ်အဲ့တော့ကိုယ်ကင်စရာပတ်ဆိုင်မရှိဘူးဆိုတဲ့မိတ်ဆွေများတဲ့ကိုယ့်ရဲ့အိမ်ရှိပေါ့မှာရွတ်လို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ပြီးပြီဆိုတာနဲ့ကျွန်တော်ငွေဝင်ကာတာလေးရွတ်မယ်ငွေဝင်ကာတာလို့အိမ်ရှိမှရွတ်မှာဖြစ်ပါတယ်စေတယမန္တန်ပတ္တမိစေတယမန္တန်သူနာမိအဟံဝိဇာဇယံမေဒီတုစေတယမန္တန်ပတ္တမိစေတယမန္တန်သူနာမိအဟံဝိဇာဇယံမေဒီတုစေတယမန္တန်ပတ္တမိစေတယမန္တန်သူနာမိအဟံဝိဇာဇယံမေဒီတုဆိုတဲ့ကာတာတော့ကိုကောက်ရုပ်ပြရမှာဖြစ်ပါတယ်ဗျဒီဟာလေးကတော့ကိုယ့်ရဲ့တိတိပုံတော့မတတ်တိုင်းကျွန်တော်တို့တွေဖျားစင်မှာပဲဖြစ်ဖြစ်အိမ်ရှိပေါ့မှာပဲဖြစ်ဖြစ်ကိုကောက်ရွတ်ပေးပါကျွန်တော်တို့တွေထူးခြားစွာပဲလက်လက်ပတ်တွေရောက်လာစေမယ်ကိုယ်ပေးမဲ့ကမ်းမဲ့သူတွေကုညီဆောင်မဲ့သူတွေအလုတ်အပ်မဲ့သူတွေဈေးမကောက်တဲ့မိတ်ဆွေများလည်းဈေးရောင်းကောင်းတာတို့စသဖြင့်ပေါ့နော်ကျွန်တော်ငွေရစားရကြောင်းတခုကြံဖန်ပြီးတော့ဖြစ်လာစေတယ်ဗျာလူတယောက်ကလက်ပိတ်နေဘာမှလုပ်လို့မရဘူးအဲ့တော့လက်ပွင့်နေတယ်ဗျာဟာဒီလူတယောက်တော့လက်တွေပွင့်လိုက်လားဆိုလို့ရှိရင်သိကြတယ်အဲ့လူတယောက်ကျွန်တော်တွေတခုကန်ကောင်းတော့မယ်အလုတ်ကံကောင်းမှုအတွက်ဒီခါတာနှစ်ပုဒ်ကိုရွထားနေပါတယ်ဗျကျွန်တော်တို့စီကိုပေးမဲ့ကမ်းမဲ့သူတွေအပေါင်းအသင်းရောင်းရင်းနေစားသဖြင့်ပေါ့နော်ဆရာကူမိဟောင်းဆွေဟောင်းဘိုးဟောင်းပေါင်းဆရာဟောင်းဆရာကောင်းတမန်ကောင်းတွေကလာရောက်ပြီးတော့ကုညီမသာပေးတာမျိုးစားသဖြင့်ပေါ့နော်ကျွန်တော်တို့အကူညီထောက်ပံ့ကောင်းတွေရစီမယ်အလုတ်ရှာနဲ့မိတ်ဆွေများအလုတ်တွေရမယ်အဲ့တော့ငွေကြေးအတွက်တစုံတရာကျွန်တော်တို့တွေပေါ့နော်ဟိုတခုခုကြံဖန်ပြီးတော့ကျွန်တော်တို့စီရောက်လာစရာအကြောင်းတွေပေါ်လာစေတဲ့အစွမ်းတဲ့ကာလာပဲဖြစ်ပါတယ်ဗျ။ယုံကြည်စွာရုပ်ပပေါ်များနိုင်ပါတယ်။ကိုယ့်ရဲ့တိတိယွကြည်ပါပေါ့နော်။မနဲ့တိုင်းမနဲ့ဆောဆောလေးယွံပိုကောင်းပါတယ်။အိမ်ပြင်မထွက်ပြီးအိမ်ပြင်မထွက်ပြီးအလုံးမသွားပြီးမှယွသွားပါ။အဲ့တော့ဝင်ငွေတို့လာစားတွေတို့ငွေတွေမြဲရှင်စီပါတယ်ဗျ။ကဲတောင်းတမိထားတဲ့မိတ်ဆွေများအတွက်မြောက်ပေးခြင်းမဖြစ်ပါတယ်ဗျ။ကြည့်ရှုနာစီမိနေကျွန်တော်မိတ်ဆွေအားလုံးသူပဲကျေးဇူးတင်ပါတယ်။မိတ်ဆွေများလည်းရုပ်ပပေါ်များလို့တော့ကာလာမန်နိုင်များရှိသေးရင်ခေါမမရေးခဲ့မိခဲ့တောင်းကပေးပါဦးဗျ။ကျွန်တော်ချင်းပြန်လည်းမြောက်ပေးပါတယ်။မိတ်ဆွေအားလုံးလည်းဝင်လက်ရွှင်ပါစေ။ကဲလူတက်နိုင်ကြပါစေဗျာ။